အရန်စိတ်ပူနေကြမယ့်အစား COVID-19 ကိုမိမိကစားတောက်ခွေကြရအောင်လက်ကိုခဏခဏစေးပါလူစုလူဝေးရှောင်ရှားပါနာစိတ်ချောင်းဆိုရင်အုတ်ထားပါကိုကြောင့်ကိုဆက်သွာမာဒါလုံးဝလုံးဝမကောင်းပါမိမိကစားကာခွေပါမျက်လုံးနှောင်းနဲ့မျက်နှာစိတ်ရဲ့ဟိုးအဝေးမှာလက်ကိုငိမ့်ငိမ့်ချပါကိုကိုကူဆက်သွာမာဒါလုံးဝလုံးဝမကောင်းပါ COVID-19 ဟာတကယ်ကြောက်စရာအာဟာအာဟာအာဟာအာလက်စေးပါအလုံးအလုံးအလုံးလက်စေးပါဒီလိုဒီလိုဒီကိုချပါWash your hands, let's fight together, go away, Corona. Stay inside, avoid the crowd, this is not forever. Let's be stronger, wipe your tears, and let's rebuild a better wall. Go away from every place, go away, Corona.ပြေဝါစားစားပါစားပါကောင်းစွာအိတ်ဆက်လို့နားပါနားပါလူများတဲ့နေရသွားတာလာတာဖြစ်နိုင်မလို့ပါနဲ့ရှောင်ကျင်ထားပါမိမိကစားကာကွယ်ထား COVID-19 ရဲ့အင်ဂျင်က MOH ဆက်လဲညုံမှုတွေကိုငါတို့အတူလိုက်နာဆိုလားလုံးဝလုံးဝမပေါ့စားပါနဲ့တန်တရာရှိပြီဆိုသတင်းပို့ပါကွယ်နီးစရာကျမရေးဌာနများကတင်တို့ကိုကူညီဖို့အသင့်ရှိပါတယ်ယုံကြည်တယ်ငါတို့တိုက်ခိုက်နိုင်မယ်ကြောက်စရာယောဂါဆို COVID-19 တရှုသုံးပြီးစစ်ကြဖြစ်ပါလက်ခဏခဏစေးစေးတင်ပါအာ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 လက်စေးပါအလုံးအလုံးအလုံးလက်စေးပါဒီလိုဒီလိုဒီကိုထားပါဒီကဘာမြေကထွက်သွားပါကိုရိုနာLet's rebuild a better wall. Go away from every place. Go away. Go